ဒီဇင်ဘာလ6ရက်နေ့ကလူကြီးရောဂါနဲ့ကွယ်လွန်ခဲ့တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်တွင်းမူဟောင်းဖြစ်တဲ့ဥလွင်ရဲ့ဇာပနအခမ်းအနားကိုဒီကနေ့ဒီဇင်ဘာလ6ရက်နေ့မှာရေဝဲတုတ်တံကိုပို့ဆောင်ပြီးကြေကွယ်ခဲ့ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဥတင်ဦးနဲ့ဦးဝင်းတင်တို့ဟာဥလွင်ရဲ့နေအိမ်ကိုတွားရောက်ပြီးကြံရင်သူမိသားစုတွေကိုနှစ်သိမ့်အားပေးခဲ့ကြပါတယ်တကွာလို့ပြောလို့လူတော်ဒီဖို့တကွာဘာလို့ဒီခုဘယ်လိုလဲတကွာဘာခေါ်လို့ဒီရာဒီဒီဟုတ်ကဲ့ဟုတ်ကဲ့ငွေလေးနဲ့တော့ဒီလောက်လာရေးအနန္တလေးနဲ့ရှိရငါစာကြည့်ကမှထားပါတယ်ဥကျော်သူဥဆောင်နဲ့နိုင်ကူညီမှုအသင်းရန်ကုန်ကအသင်းသားတွေကလည်းဥလွင်နေထိုင်ရာအမှတ်15မြင်းဆောင် A ကမ္ဘောဇာရိတ်တာနေအိမ်ကိုတွားရောက်ပြီးကူညီမှုတွေပြုလုပ်ပေးခဲ့ပါတယ်ဥလွင်ရဲ့ကျွင်းကြံရစ်တဲ့ရုပ်ကလပ်ကိုနေအိမ်ကနေရေဝဲတုတ်တံတို့ပို့ဆောင်တဲ့နေရာမှာနိုင်ရင်ကူညီမှုအသင်းကားကိုဥကျော်သူကိုယ်တိုင်မောင်းနှင်ပြီးပို့ဆောင်ပေးခဲ့တာဖြစ်ပါတယ်ရေဝဲတုတ်တံမှာပြုတ်လုတဲ့ဥလွင်ရဲ့ဇာပနခန်းနာကိုဒေါအောင်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ခဲ့ပါတယ်ဇာပနခန်းနာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနိုင်ငံရေးနယ်ပယ်အသီးသီးကပုဂ္ဂိုလ်တွေစုံစုံလင်းလင်းလာရောက်ပြီးနောက်ဆုံးကာရဝပြုနှုတ်ဆက်ခဲ့ကြပါတယ်ဥလွင်ဟာကွယ်လွန်ချိန်မှာအသက်88နှစ်ရှိပြီဖြစ်ပြီးသမီးဖြစ်သူတော်စုစုလွင်တမတ်ဦးထင်ကျော်နဲ့မိသုံးဦးကြံရစ်ခဲ့ပါတယ်ရှင်